ာမဲ့ရွေးကောက်ပွဲမှာပြည်သူတွေရဲ့မဲဆန္ဒတွေကိုနိုင်ငံရေးအရာလိုအပ်နေကြတယ်ဆိုပေမဲ့လူလူဟာအနုပညာကိုစိတ်ဝင်စားကြတာမို့ဒီလိုအလှပြရင်တွေနဲ့ဖျော်ဖြေစည်းရုံးမှုတွေဟာဆွဲဆောင်မှုတည့်ရဖြစ်စေမယ်လို့ယုံကြည်နေကြပါတယ်။မြို့သားဒီမိုကရေစီအဖွဲ့ချုပ်အနေနဲ့ရွေးကောက်ပွဲမှာယာနှုံးပြည့်အနိုင်ရဖို့လိုအပ်နေပေမဲ့ရွေးကောက်ပွဲကော်မရှင်အနေနဲ့ဗတ်လိုက်တဲ့လုပ်ရည်တွေဖန်တီးလာမှာကိုတော့စိုးရိမ်နေကြပါတယ်။ပြိုင်ဘက်ပါတီကအာဏာရပါတီဖြစ်နေတဲ့အတွက်ကြောင့်မလို့ပြီးတော့ဒီကော်မရှင်နဲ့ပေါ့နော်ဟိုဗက်လိုက်မှုတွေဖြစ်မှာလေကျမတို့စိုးရိမ်နေရလွတ်လပ်ပြီးတော့တရားမျှတရွေးကောက်ပွဲဆိုရင်တော့ကျမတို့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကယာနှုံးပြည့်နိုင်မယ်လို့ကျမတို့ယုံကြည်နေပါတယ်ရွေးကောက်ပွဲနီးလာတဲ့အမျှပြင်ပြန်ကြတဲ့ပါတီတွေအားလုံးဟာပြည်သူတွေစီကမဲပြားတွေကိုအလူရဲ့ရယူဖို့ကြိုးစားနေကြပါပြီ NLD အနေနဲ့အလုံးမြုပ်နယ်မှာပြီးခဲ့တဲ့လကတည်းကမဲဆွယ်မှုတွေလုပ်ခဲ့ကြပေမဲ့ဒီကြိမ်မှာတော့ဖျော်ပြေရေးကားတွေအသုံးပြုပြီးစီယုံရေးအဆင့်မြင့်လိုက်တဲ့သဘောလေးဖြစ်ပါတယ်။ဟိုအလုံးမျိုးနဲ့မှာဆိုလို့ရှိရင်မက်ဆက်စီယုံရေးကကာလာကိုကျွန်တော်တို့ကတောက်ချောက်ကျွန်တော်တို့ချန်ခဲ့တဲ့တလာလုံးဆောင်ရွက်ခဲ့တယ်။ဒါပေမဲ့အခုဒီနေ့ကနေပြီးတော့တိုင်းအောင်နိုင်ရနေပြီးတော့ဒီဖျော်ပြေကားနဲ့မက်ဆက်စီယုံရေးကိုကျွန်တော်တို့ကမက်ဆက်စီယုံကိုထပ်ပြီးတော့အားမြင့်ပေးတဲ့အနေနဲ့လာပြီးတော့အားပေးဆောင်ရွက်ခြင်းဖြစ်ပါတယ်။ပြည်သူတော်တော်များများဟာမြန်မာပြည်အတွက်ကောင်းမွန်တဲ့ပြောင်းလဲမှုတစ်ခုကိုလိုလားနေကြသလိုအနုပညာရှင်တွေကလည်းသူတို့တနိုင်တဲ့အခန်းကဏ္ဍကနေအပြောင်းလဲကိုတွန်းအားပေးဖို့ကြိုးစားနေကြတာဖြစ်ပါတယ်ကျွန်တော်တို့ကတော့အမှန်တမ်းဆိုရင်တော့အပြောင်းလဲတစ်ခုကိုကျွန်တော်လိုလားနေပါပြီကျွန်တော်တို့အလူပညာရှင်တွေကရောအားလုံးပဲတအားသေးကျွန်တော်တို့ပါဝင်ကြပါတယ်ပါဝင်ပြီးတော့မှကျွန်တော်တို့တက်တဲ့အလူပညာနဲ့ပေါ့လေကျွန်တော်တို့အပြောင်းလဲတရက်ဖြစ်ဖို့အတွက်ကိုကျွန်တော်တို့မျှော်လင့်ပြီးတော့မှကျွန်တော်တို့အသုတ်ခွန်ဆိုင်ဖြိုးပြခြင်းဖြစ်ပါတယ်